မင်္ဂလာပါဒီနေ့တော့ကျွန်တော်တခြင်းအကြောင်းနဲ့ပတ်သက်ပြီးတော့เนาะတော်ရည်ရတဲ့မတ်ဖာစီရဲ့သူချင်းပြချက်လေးပေါ့เนาะကျွန်တော်တင်ပြချင်လို့ပါအလူလူကြည့်လိုက်မယ်เนาะကျွန်တော်မေးလိုက်ငါပြောပြမယ်ရှေ့ကျတဲ့တခြင်းဆိုလို့ဟဲ့ခုခေတ်ကဟဲ့နင်တို့ကောင်မကြီးရွာရဲမှာပြတင်ကြပြတော့မယ်အဲ့ရှေ့ခေတ်ကကျတော့ဒီမယ်ဟုတ်ပါဘူးတချင်းရတယ်အေးငါရှိကျင်တော့အားတချင်းတော့ဟုတ်ရဲ့ချင်းပလီကိုအတင်းဖြည့်နေရာလေးကောင်းလိုက်တာသူတို့ကျိုးတယ်မင်းတယ်ချင်းတော့သူဆိုတာတော့အတီးဘူးရှေးအဲ့ရှေးခေတ်1980ဝန်းကျင်လောက်ကပေါ့လေအမေအဲ့ဒီအဲ့ဟာအေးတငယ်ချင်းတယောက်ကကြည်ဟာလို့သူငါမရှိလိုက်ရတာဘယ်ဘယ်ဆာတော့အေးလို့တချင်းစာရေးစရာလဲဆက်တွေ့တွေ့တော်မူလဲဟိုဟာရေဟိုဟာရေပါသေးတော့ချုံပုတ်လေးကိုအတင်းပြဲနေရလေးချက်ကောင်းလိုက်တာတဲ့နော်ဟောကောင်းလိုက်တာမှဒီမဲ့သူရိုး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 ကောင်းတာမဟုတ်နော်ချုံပုတ်လေးကိုအတင်းပြဲနေရလေးကောင်းလိုက်တာမင်းကြီးဆိုမှတခြင်းလားအေးအဲ့လိုကဲ့အဲ့အကြလို့မလို့ကဲ့ပြောကြတော့တို့ကစုံမရောင်းလာတဲ့တင်နာချရီချောင်းချီအမလီလဲလိုက်တာအမေကပြတာဟုတ်တခြင်းလေလေးရင်ပြန်ပေါ်ဝဲသူလင်းရှိနေလင်းရှိရပြောပါလားဆက်ပြီးတော့သူ့ကိုချင်းကပ်ကလေးရအဲ့ဟာတို့ဟိုဟာရဲ့ဟဲဟိုးရောက်တော့တဲ့ဒေးစီမန်းကြီးဝင်ပဲလိုက်ကိုရောက်တော့ကြတော့တဲ့မိမော်တီချင်းလက်ဆောင်ပြီးတော့ကြအဲ့ဟာကြအသာတကြီးယူထားပြီးတော့ဟေးဟိုးရန်ကုန်ရောက်မှလင်းတော်မောင်နဲ့လိမ္မော်တီခွန်အားစားတယ်ကိုကိုမလို့လာကြရီးစရာဟာအချောင်းနေပြောပြီးရီရသေးတယ်အဲ့လေလက်ကျန်တော့အဲ့ကျွန်မလင်းရှိတယ်ပြောလိုက်ပါလားအဲ့ကလေးကသူ့အချင်းပဲကလေးအဲ့အိုင်လေတော့ငါနိုင်ကြဟိုတချင်းရအောင်ဟောလေကူကူကပြောတယ်ဆိုတော့နောက်ပစုံမိုက်တချင်းကိုကြားထုံတော့ပါဘူးကူကူကပြောအဲ့တင်တက်တော့ဝင်လိုက်တာနဲ့ကူကူကပြောရင်အငေးချိုးရဲ့နင်ဖာစီချဲလို့ရရင်လေဖာစီချိုးရင်နဲ့ငါတပါးလေးတင်မယ်။ဒါလေအခုနေရာကြီးရလေပါ။သမီးတခုတော့ပါပြလို့။အဲ့ဒီ။အတော်ဟဲ့နေဖုံးမလို့နဲ့တန်းကြီး။အဲ့စိတ်နဲ့ကုန်တယ်မကတ်တော့ကိုကိုတချင်းနေကြားလိုက်တာနဲ့။ဟဲ့ဟိုကလေးပါဗျာ။သမီးတခုတော့ဗျာ။နောက်ဆုံးနောက်ဆုံးဘိုက်ကအဲ့ဟာဟိုပါဗျာ။အဲ့တချင်းမဟုတ်ပါဘူး။ဟုတ်ပါတယ်။သမီးကပြောတယ်အငယ်မဟုတ်ဘူးလား။မဟုတ်ဘူးလေ။ဟုတ်ပါတော့။ဟိုကကိုကိုမကိုကိုမကိုကိုမဘလဆူထားလေတမိမတိပါမာမီရဲ့အရာမဟုတ်လားကိုကိုမကိုကိုမမိကူဘာလဲမိတကူတောင်းမဲ့ကိုကိုမိတကူတော့ပြောချင်တယ်တောင်းမဲ့နေဟာကိုကိုပြောမဲ့တောင်းမဲ့နေတမိတို့ချင်းကိုမခွင့်ပါနဲ့လူငယ်တွေချင်းချင်းချင်းနေပြီကကိုနဲ့ပါလေလက်တွေ့ရင်လက်ထပ်ပြီးတော့မာမီရေမာလူတချင်းရခက်ဆန်တယ်နော်နိုင်ဦးတချင်းတော့ဆက်လိုက်ခါအေးငါလီငါအဲ့လိုမျိုးတောင်ငါဟဲ့အဲ့သမီးတို့ချစ်ချင်းကိုမခွဲပါနဲ့ဟုတ်သော site ပါတယ်အပန်လေးပါနော်သမီးတို့ချစ်ချင်းကိုမခွဲမဆောင်ဆောင်ဘူးယူငယ်ချင်းချင်းချင်းနေပြီမာမီကျွန်းလေးနဲ့တော့ဟာဟဲ့ကြည့်နေအဲ့ပြန်ဆိုပါလားသာမပေါ့မှာအားပြောထားပြီသားအဲ့လိုတချင်းနေတာလင်နာရဲ့တချင်းနေကြမကြဘူးငါထပ်ပါငါထပ်ပူပြီးလင်နာမယူနဲ့ကြိုက်ဘူးအဲ့လိုမျိုးကြဟိုကဒါတော့ဟိုတချင်းဆိုမလို့ဟုတ်ပါရှင်လင်းလင်းလင်းလာရင်ငါတန်းနေရှာပြီးကြပါရှင်ကျမကလေးဝေးလင်းလာရင်ငါတန်းနေ
哎哎，阿五穿比林呢？穿比林，上啥穿？林，拉音啊，得嘞，我干嘛不？哈哈哈哈哈！哎，阿在厕所办的嘛？妈，阿穿比林，拉音啊，得嘞，傻逼叫我心，怎么可怜？我愿你拉音，再牛。